This is Radio Free Asia. The following program is in Burmese. Minglawa khamya di ne 2019 khu ne me la 3 ye bodu khu ne RFA lut lat de asha ta myama wa da season ni ko American pi law su Washington DC myo ro ka ni sa tin ni ba bi. ကျွန်တော်ကမောက်ဆိုပါကျမကဆန်းဆန်းတင်ပါဒီအစီအစဉ်လေးကိုမြန်မာစံတော်ချိန်မနက်9:00နာရီနဲ့ညနေ8:00လိုင်းဒိုမီတာ16kHz ဥရောပကော်မရှင်ဒုတိယဥက္ကရာဖီရီကာမိုဂီရီနီကဥရောပတမကအနေနဲ့မြန်မာပြည်ရဲ့ဒီမိုကရေစီပြုပြင်ပြောင်းလဲရေးကိုအခိုင်အမာဆက်လက်ကူညီမယ်လို့မနေ့ကပြောကြားလိုက်ပါတယ်ခင်ဗျာဘယ်လ်ဂျီယမ်နိုင်ငံဘရပ်ဆဲလ်မြို့မှာမနေ့ကပြုလုပ်တဲ့ပူးတွဲသတင်းစာရှင်းလင်းပွဲမှာသူကအခုလိုပြောဆိုခဲ့တာဖြစ်ပါတယ်အဲ့ဒီသတင်းစာရှင်းလင်းပွဲမှာရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်ပ
Because we do not think that the resolution is in keeping with what is actually happening on the ground. As I said earlier, we accept Dr. Anand's recommendations totally because. ဒေတာမှာအမှန်မကတိဖြစ်ပျက်နေတဲ့အကြောင်းအရာနဲ့လိုက်လောညီထွေမရှိလို့ပါပဲ။ဒေါက်တာကိုဖီအာနန်ဦးဆောင်တဲ့စုံစမ်းရေးကော်မရှင်ရဲ့ထောက်ခံတင်ပြချက်တွေကိုတော့ကျမတို့အပြည့်အဝလက်ခံပါတယ်။သူဦးဆောင်တဲ့ကော်မရှင်ကပြဿနာဖြစ်ပွားရာဒေတာကိုတွားရောက်စုံစမ်းပြီးပကတိတွေ့ရှိချက်တွေအပေါ်အခြေခံအကြံပေးတင်ပြခဲ့လို့ပါပဲလို့ဒေါက်အောင်ဆန်းစုကြည်ကပြောကြခဲ့ပါတယ်ခင်ဗျာ။
ကျွန်တော်တို့ကလည်းမှုရှိပေမဲ့မြန်မာပြည်အတွက်အတူတကွာရှေ့ဆက်လက်တွဲဆောင်ရွက်ကြဖို့အပြည့်အဝတဘောတူညီခဲ့ကြပါတယ်လို့ပြောကြပါရခင်ဗျာအပြည့်အစုံကိုနောက်ပိုင်းမှာတင်ပြပါရစေဥရောပကိုရောက်နေတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ဟာအမေရိကန်နိုင်ငံသားရဲ့ဝန်ကြီးရက်စ်တီလာဆင်ကဖိကြားထားတဲ့အမေရိကန်အာဆီယံနိုင်ငံသားရဲ့ဝန်ကြီးများအစည်းအဝေးကိုတက်ရောက်နို
may change her. Don Sansujin, Yoba Tamaga comes on you, send you where Jimba may change penny that day. It is see we go. Muda Lunyo, Jambi Poko, Upon Tungo, Silum, and Uzo take a writer's train Tanago, Piovane. You can be a mound on your way. Don't mind, says he gave ma. Among I, Chausali Chimia Dayinga, Bumu Yesiane, Tatat Ulai Balade, Gardens in Bogani. Kala damu ngui jia ting, shitao shia damu shi. W.Y. Saramba muye seikua si dia bao, le ding le daungu, ne jia sao yeta baka, ibila tauzea ni nyama, pansi niga baare kamiya. Budi rangwa laare eri, keyao bajeru ka baka ni, bu muye seya tata tenai, yemao tanto nai ne so uso durogu tushi gare elu, nangano taimbinga yong darento bengi komitika, mila niye maniga jina ke baare. Mila Dianima, Nejada Yeta Poga, Bumu Yesiago, Udiramu ne Kamaya Nayang at dinner, Tata Tenanguro, Kamaya Naya Chosanga, Rapia Bia Kepi, Damroga, a good song that's a scene in Elus, who are a Kamia, Yemount Danton Nenezo Udogodo, Bimpu Nemi Yesakama, a move for Yu Tavare. Just only them great and data. Pumpu Yamu Wilka. We just leave in Yangu, Yan Soyaga, the Dap Pompio, Tonga, Sora. Tell us, Susan Melo, Mogutan, the Daji Soya, Poy, Pyogwin Yadu, Winnie, Uni, New Joga, Pyota like Bae, Yan Layer, Ten Lungan Shiniga, the Dap Pompio, Yamu, we just towing area, and we just couldn't be Lian Yogo, Yam Mogutan, the Daji Soyaga, and no, the Soya, they let go. Let young baby, Pyasoni Bae, Eddie, we need a gap, 1 billion Jogo, Jalle, let young Pia Melo. Mogutan did that you when you do Upomo, Shine, she took up, there's a Mueje, the Okata, Uchi Tonoga, Leshi, Tain did that you when you joke, Doctor Ammonio, see some people get be,
ကျန်တဲ့ဝင်တွေကိုတော့ဒေတာဖွံ့ဖြိုးရေးအတွက်၃၀ခဲ့တယ်လို့ပြောကြခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းနောက်ခမ်းမြို့နယ်နတ်ဟန်ရွာတွေကိုမနေ့ကလက်နက်ကြီးကြီးစားတစ်ခုကြားရောက်ပောက်ကွဲတဲ့အတွက်အဲ့ဒီရွာကအသက်80ဝန်းကျင်အမျိုးသမီးတူတေဆုံးသွားခဲ့ပါတယ်ခင်ဗျာ။နတ်ဟန်ရွာကယာယီမှုဦးအောင်ခင်က ပေါ်တော့ပြည်သူချင်းကလည်းနေပြည်တော်ရွာထဲမှာလာကြတာဟိုဒီတော့ကရွာသားတို့ဟိုအထီးခိုက်ပြီးတော့တည်သွားတာချက်ချင်းတည်သွားတာဟုတ်ကဲ့ဟုတ်ကဲ့သူအိမ်ရှိမှာမဲဟိုလက်နေကြီးတာနဲ့ဟိုချက်ချင်းတည်ပြီးတော့ကျွန်တော်တို့ကလည်းအတန်တိတ်တဲ့လာကြည့်တော့ဆုံးသွားပြီခင်ဗျအဲ့ဒီလက်နေကြီးကြီးစံကိုဘယ်အဖွဲ့ကပြစ်တယ်လဲဆိုတာတော့မသိရပါဘူးခင်ဗျတမ်းမတော်နဲ့တအားပလောင်တက်ဖွဲ့တွ
ဒီနေ့ကျွန်တော်တို့ကဘုရားဆန္ဒနာမည်ကိစ္စအငင်းပွားနေတဲ့မော်လမြိုင်နဲ့ချောင်းဆောင်မျိုးကိုဆက်သွဲထားတဲ့ဘုရားဆန္ဒနာကိုဒီလကိုရဲ့နေ့မှာဖွင့်လှစ်မယ်လို့မုံကြီးနဲ့ဝင်းကြီးကျုပ်ဒေါက်တာအေးဆန်ကပြောကြလိုက်ပါတယ်မုံကြီးနေကရှေလျားဆုံးသရာဖြစ်တဲ့အတွက်ဘုရားဆန္ဒနာနာမည်ပေးတာလို့ဝင်းကြီးကျုပ်ဒေါက်တာအေးဆန်ကပြောပါတယ် ကျေချာကတော့ဒီပါဒါကြီးကြတာကျွန်တော်ကဘုရားဆန္ဒနဲ့ကြားမှာကျွန်တော်ဘုရားဆန္ဒနဲ့ကြားဒါမူပဲဒါတွေဆောက်ကြရရှိတယ်ဆိုတော့အဲ့ဒါကြတော့ဘုရားဆန္ဒနဲ့မပါမပါနိုင်ဘူးဒါတူရတော့တယ်ဥမာဆိုရှင်အဲ့တော့အထာမျိုးဖြတ်ပြီးဒါနဲ့ဆင်ကြတော့ဒီကကလည်းနာမည်တက်ရှိနေတူတက်ကိုကိုဒါမှတက်ရတယ်ဒီလူကြီးတက်ဒီလူမတက်တယ်အဲ့လိုမဟုတ်ဘူးသူမူနဲ့ဒါတဏ္ဍာငယ်လို့ဆ
ဒီနေ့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 ဒ
ကျွန်တော်ရှိနေတဲ့ကိုယ်မအချို့ကမရောက်ဘူးချို့ကလည်းဟိုတရားကစိုက်ဖို့ပြင်လာပြီးဒီလိုလည်းမပေးရလည်းရှိတယ်ပေါ့နော်အဲ့ဒါကြောင့်ဟိုတော့အကူတော်ကိုတော်တော်ရရတယ်ဒါကဒီနေ့ကျွန်တော်ကအရသာဟုတ်မှလည်းအရင်ပို့လိုက်တာပေါ့လေဟိုအပြင်မရှိတဲ့ဘူးဆိုရင်တော့နောက်အစိုးရမလဲကျွန်တော်စက်တောင်းအောင်ဖို့ရှိတာပေါ့လေ ဒီတရားကိုပူကြောင်းဆန်တရာအနည်းပြေဖို့ပြည်သူ့လွှတ်တော်ကအတည်ပြုခဲ့တာဖြစ်ပါတယ်ခင်ဗျာ။ပြောလို့ရခိုင်ဒီမိုကရေစီအဖွဲ့ချုပ်ကိုပြည်ထောင်စုရေကပ်ပွဲကော်မရှင်ကနိုင်ငံရေးပါတီဖြစ်ပြန်လဲတည်ထောင်ခွင့်ပေးလိုက်ပါတယ်။အပင်20လရဲ့နေ့မှာ UEC ကနေပြီးတော့ပါတီထူထောင်ခွင့်ကျွန်တော်တို့ချပေးတယ်ပေါ့နော်။ကျွန်တော်တို့ကဖေဖော်ဝါရီ20ခုတုန်းကနေပြီးတော့ပါတီထူထောင်ဖို့တင
now Pesibon Yam. That in there to do gongs on Dugong Song and Vido, and I do Vido, you eat people. The Apollo and Dream, my body, the Yam. Eolia, Tonkoya goes at Jenny, you can't get me, the Kangi, the Makuzle, and Yazo, and Yagate participate. Since I let him, and only Milta to Murusi, you put on it to take Kanti, Yaki Gabby, the Tonsaligun in my Eoligo Chatambi, the kind Dainamia, Dutay Party. RNDP Nepubombi, Yakam Yuta Party, EMP go Titamare, not by Manapet comes out near the Bora, Quelle Lapi, Yelly Party win, how to choose Party Gani, Tupe Kayare, a Yen Party Hompite, Yelly Party go Piane to Ranava. Yamananga Levine Ditarima, now Lame Tonya Dwayne, Apuja, Lisa Chow Diri, Centigrade, Nidella Hainello, Molly Watane, Salabida, Nyojamu, Uzitana, Dudia, Nyojai Mujo, Ujo Mo Uga, Piovara Kamia. โอ้ยาบ้านนี่ก็เนาะเดี๋ยวรู้มูยาเนี่ยเนี่ยเป็นยังไงจ้าว่าเนาะมูเจ็ดตัวเนี่ยโอ้ยาเนี่ยเรียนวันนี้ได้เป็นยังไงยันเป็นนามเรียนที่ทำดีแล้วที่เป็นเรียนรู้ที่เรียนมาเรียนเรียนรู้ที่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 เรียนเร
ပြောကြပါတယ်ဒါဟာ 2014 ခုနှစ်မှာဆက်အာဏာသိမ်းနောက်ကိုခြေခံပြီး
ထိုင်းနိုင်ငံမှာအမေရိကန်ကထရှိရသဘောထားကိုရုတ်တရက်ကြီးပြောင်းလိုက်တာလည်းဖြစ်ပါတယ်။ဒါကလည်းမြောက်ကိုရီးယားနဲ့အမေရိကန်တင်မှမှုအရှိန်တက်နေချိန်မှာဒေသတွင်းထောက်ခံကြရဖို့ကြိုးပမ်းတဲ့အနေနဲ့ထိုင်းဝန်ကြီးချုပ်နဲ့ဖိလစ်ပိုင်သမ္မတဒေါက်တာတေးကိုသတင်းပတ်ကုန်ပိုင်းမှာဒေါက်တာထွန်းကတယ်လီဖုန်းသွေးကြားစီပြောချိန်မှာသမ္မတအင်ယူရောကိုလာရောက်လည်းပတ်ဖို့ဖြစ်ခေါ်ပါတယ
ပြီးတော့သွားမယ်ဆိုတာကိုတော့ထိုက်ဆိုရကတရမထုတ်ကြမှာဘူးဒေသပြင်မှာထိုင်းနိုင်ငံဟာအမေရိကန်ရဲ့ယင်းနှီးဆုံးမဟာမိတ်ဖြစ်ပေမဲ့ပြည်သူ့ဥဆောင်မှုအယတအစိုးရကိုနှစ်ထောင်ဆယ်လေးကဖြုတ်ချအာဏာသိမ်းလိုက်တဲ့အတွက်နိုင်ငံဆက်ဆံရေးခက်တန်းနှံဖြစ်ရပါတယ်။ဒမရထရန်ကဒီယိုဘီဆိုင်ရာအမေရိကန်တာမကြီးအဖြစ်ရွေးချယ်လိုက်တဲ့အိုဝါပြည်နယ်အုပ်ချုပ်ရေးမှူးတယ်ရ
Mr. Brandstedt ha tiao damra shi chin min ne ni pao mya soa ti chuan ga du phit par de ai yin ni mu sat san yi ko atong pyu bi myo korea nai ngan ye pyatana phit shin yin ma tiao bi ga po mo tet ja soa pa win la aw saung yet me pu saung yet pu tu myo lin chang le Mr. Brandstedt ga pyo par de khmyar tang korea ma american ga tat dong khwin nong ka kwe yin snit cha tha ra ko တရုတ်နိုင်ငံကစနစ်နဲ့အကြောင်းမနေ့ကထပ်ပြီးပြောကြားပြီးချက်ချင်းရက်ဆိုင်လိုက်ဖို့တိုက်တွန်းလိုက်ပါတယ်ဒီကာကွယ်ရေးစနစ်ဟာမြောက်ကိုရီးယားဒုံးကျည်တွေကိုခုခံကာကွယ်နိုင်ငံရှိတယ်လို့အမေရိကန်တာဝန်ရှိသူတွေကတနင်္လာနေ့ကပြောကြားပြီးတရုတ်နိုင်ငံကကွန်ဂရက်ပြင်မှာဆက်လက်ချထားမယ်လို့ဆိုပါတယ်တရုတ်နိုင်ငံသားရဲ့ဝန်ကြီးဌာနပြောခွင့်ရသူကတော့သူ့နိုင်ငံအကျိုးစီးပွားအတွက်လိုအပ
တရုတ် နိုင်ငံက စောရက တက်တာ ပါ RFA မြန်မာပိုင်း အစီအစဉ် လေး ဆက်လက် ထုတ်လင်းနေ ပါတယ် ခုခေတ်မှာဆိုရင် EU နဲ့ တောင် ဆန်းစုကြည် သတင်းစာ ရှင်းလင်းပွဲ ကျင်းပါတယ် နော် ဟုတ်ကဲ့ တော်စန်းတင် ကျွန်တော် ဆက်ပြီး တင်ပြပါရစေ ဟုတ်ကဲ့ သောရရှင်များခင်ဗျာ ဥရောပ ကွန်ရှင် ဒုတိယ ဥက္ကဋ္ဌ Federica Mogherini က ဥရောပသမဂ္ဂအနေနဲ့မြန်မာပြည်ရဲ့ဒီမိုကရေစီပြုပြင်ပြောင်းလဲရေးကိုအခိုင်အမာဆက်လက်ကူညီမယ်လို့မနေ့ကပြောကြားလိုက်ပါတယ်။ဘယ်လ်ဂျီယံနိုင်ငံဘရပ်ဆဲလ်မြို့မှာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နဲ့မနေ့ကပူးတွဲကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာသူမကအခုလိုပြောဆိုခဲ့တာပါ။မြန်မာပြည်ငြိမ်းချမ်းရေးနဲ့အမျိုးသားပြန်လည်ရင်ကြားစေရေးအတွက်အခြေယူလှုပ
decades and years, and in this last month in very difficult conditions. Tumama Edilo Swan Ari Shiresura, Sezun Nepal Miazwa, a Tingaya, Piatage, Pibabi, Dajan Jamaru Uyova Tamaka Anine, Nangaye Yao, Mwiti Yaba, Adan Nangzong Sele, Pamboma Pibadelu, Uyova Tamaka Gonzonga, Jojagabade. Yakai Binam Yau Baima Pibuagade, Lukun Yi Chupa Mudine Patepi, Yamanangu, Kura Damka, Lukun Yi Gonsiga, Nangaga Achele, Shapo Yi Gomishin, Selome, Soketene, Pataludo. Uyoba Tamagane, Dorsan Suji, Aja, Dabora, Quelle, Gerelu, Tiava, Kamia, Eddie Gomshin, Lome, Songa Chego, Mimido, the Bordu Niji, Mashiva, Uru, Dorsan Sujiga, Piovare. Because we do not think that the resolution is in keeping with what is actually happening on the ground. As I said earlier, we accept Dr. Anand's recommendations totally because his commission went into the Rakhine state to study the situation. Babshilo Lesura Eddie Sombiajaha, Yakai Binama Mamakadi Pipiani, a John Yadrine, Lilo Nitri, Machilo Babe, Dada Kofi Anna Usaune, Sultan Komshi, Taukan, Tindaja de Kudo, Jamaru, Abiwa, Lakamare, Bajan Lesura, two Usaune Komshinga, Dadana Pikare, Nia de Gedago, Tuaja, Sonsambi. Pekadi, Tuishi Jedwe Po, Chikanka, a Jambi Tinjagger, a Chedwe, Pilu Babel, Don Sansujiga, Yojaga Barakamia, the Setamabe Don Sansujiga, Taukan Timia, Jedweha, the Taya Begadi Lu Achadu in the Kangi Mesoyen, Mimido Lululala Lakama, Chede, Dabime. Those recommendations which will divide further the two communities in Rakhine, we will not accept because it will not help us to resolve the problems that Taiwan
ပါကြောင့်လဲဆိုတော့အဲ့ဒီအဆိုပြုချက်ဟာဆင်ဆက်မပြပေါ်ထွက်နေတဲ့ပြဿနာတွေကိုဖြေရှင်းပေးနိုင်မှာမဟုတ်လို့ပါပဲလို့ပြောဆိုခဲ့ပါတယ်။ဥရောပကွန်ရှင်ဒူအိုဂရမစ္စမိုဂရီနီကအခုလိုမြန်မာပြည်ကိုလူ့အခွင့်အရေးကောင်စီကနိုင်ငံတကာအချက်အလက်ရှာဖွေရေးကော်မရှင်လွှတ်မယ်ကိစ္စနဲ့ပတ်သက်ပြီးမိမိတို့နဲ့ဒေါ်အောင်ဆန်းစုကြည်အကြားသဘောထားကွဲလွဲမှုရှိပေမဲ့ We fully agree on the need to work together on the way forward. The fact-finding mission, to our understanding, is focused on establishing the truth on the past. ညီမပြည်အတွက်အတူတကွာရှေ့ဆက်လက်တွဲဆောင်ရွက်ကြဖို့လိုအပ်တယ်ဆိုတာကျမတို့အကြအပြည့်အဝသဘောတူခဲ့ကြပါတယ်။အချက်လက်ရှာဖွေရေးကော်မရှင်ဆီလိုမယ်ကိစ္စကအတိတ်ကအဖြစ်အပျက်တွေပေါ်အခြေခံနဲ့ဆုံးဖြတ်ချက်ဖြစ်ပါတယ်။ကျမတို့ကအခု Kofi Annan's ထောက်ခံတင်ပြချက်တွေကိုလိုက်နာအကောင့်တွေဖော်မှုအပါအဝင်အနာဂတ်အတွက်အာရုံစိုက်လှုပ်ဆောင်ကြဖို့သဘောတူခဲ့ကြပါတယ်လို့ပြောကြားခဲ့ပါတယ်ခင်ဗျာ။ အနေနဲ့လို့ပြည်မြန်မာနဲ့မိဖက်အဖွဲ့စီ14ခုတို့ကထုတ်ပြန်ခဲ့တဲ့စာကြည့်လေးနာချက်တွေမှာပါရှိပါတယ်ခင်ဗျာဆိုရင်ဒီအကြောင်းကိုပြည်မြန်မာဥဆောင်သူတူဖြစ်တဲ့ဦးမျိုးမြင့်ငင်းကိုRFA သတင်းတော်ကိုကြောတူကဆက်သွယ်မေးမြန်းထားပါတယ်ဆရာဦးမျိုးမြင့်ငင်းခင်ဗျာဒီအနေဒီအရသာအစိုးရတနစ်တာကာလတက်တန်းတွင်းမဟုတ်ဘူးလေကျွန်တော်မြန်မာနိုင်ငံမှာလွတ်လပ်စွာပြောဆိုရေးသားခွင့်အခ
ဒီလက်ရှိဒီမန္တန်ရဲ့ဂရင်းလက်ဖွဲ့အခြေအနေဆိုတာကိုကျွန်တော်တို့ကနေပဲ6ခုပေါ်မှာအခြေခံပြီးတုံ့တက်တာဖြစ်ပါတယ်။ဥပဒေနဲ့လုံလုံလုံအမင်းငင်ကချက်များဒီပေါ်မှာကျွန်တော်တို့လေ့လာတာရှိတယ်။နောက်သတင်းမီဒီယာအမိကိုကင်းမှုနဲ့လွတ်လပ်မှုအဲ့ဒါပေါ်မှာလေ့လာတယ်။ဒီဂျစ်တယ်လွတ်လပ်မှုနောက်လွတ်လပ်စွာစုဝေးခွင့်ပြောဆိုခွင့်နဲ့တည်ယူစားခွင့်နောက်သတင်းထည့်လိုက်ရယူပ
ကျွန်တော်နိုဗెంబာလောက်ကတည်းကဖြည့်ပြီးနေတယ်ထုတ်ခဲ့တာရှိတယ်အဲ့ဒီဟာမှာတော့ကျွန်တော်ကဦးတန်းရှင်ရဲ့ဆိုတဲ့လက်ထက်နဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်တာဝန်ယူပြီး6လမှာဘယ်လိုကွာချမှုရှိတယ်လဲတူတက်မှုဘယ်လောက်ရှိတယ်လဲဆိုတော့မှတ်ပြတာပေါ့နော်အချို့တူတက်မှုရှိတယ်အချို့ဆုတ်တောင်းမှုရှိတယ်ပေါ့ ဟိုဆုပ်ယူသွားတာကြည့်တယ်ပြောင်းလဲမှုမရှိဘူးဆိုတာကြည့်တယ်မဆူဆလောက်ပဲကောင်းမွန်လာတယ်ဆိုတာကြည့်တယ်အတင်းတင်ကောင်းမွန်လာတယ်ဆိုတာရှိတယ်ရှိတဲ့နေရာတွေထက်ဝက်ခံပူပြီးကောင်းမွန်လာတယ်ပေါ့နော်အဲ့ဒါမျိုးလည်းကျွန်တော်ကြည့်တယ်နောက်ရှိတဲ့နေရာတွေထက်ဝက်ကြောင်းကောင်းမွန်လာတယ်ဒါမှမဟုတ်ဒီနေရာတွေတူတက်ကောင်းမွန်လာတယ်အများအပြားပြောင်းလဲတူတက်ကောင်းမွန်လာတယ်အလုံးတူ
Universal periodic review ma တဘောတူကြရတာကိုအကောင့်ထဲပေါ်ပေးဖို့ကျွန်တော်တို့ပြောထားပါတယ်ကျွန်တော်တို့အစိုးရဘက်မီဒီယာများကိုမီဒီယာချိန်နေမီဒီယာပြင်ပြောင်းလဲမီဆုံးကိုပိတ်သိမ်းပြီးအများပြည်သူဝန်ဆောင်မှုရုပ်သံထွက်များကိုမီဒီယာချိန်နေအကောင့်ထဲပေါ်နိုင်ပြီးကြည့်လို့တိကျရှင်းလင်းသောအစီအစဉ်ရေးဆွဲထုတ်ပြန်ရတာဆိုတော့တိုက်တွန်းထားတာပါဟိုမှာ66ဖြတ်သိမ်းပေးဖို့အပါအဝင်ချာချက်90%ကျွန်တော်တို့အကြံပြုထားတာရှိပါတယ်
ဒီမှာလွဲရေးအဖအပုပ်ကိုများပဲသူကမှအတီးပြည့်ချက်မပေးနိုင်တဲ့သတင်းတွေရှိပါတယ်ချင်းတဲ့တပင်းကြီးသွားတဲ့အခါမှာအတီးပြည့်ချက်မရတဲ့အခါမှာသတင်းထုတ်ပြန်မှုတွေအမှန်ကတ်ခဲ့ပါတယ်အဲ့ဒီအတွက်ဟိုလိုဝတ်ဆိုက်ဒီအွန်လိုင်းမှာပေါ့ရှိတဲ့ဝက်ဆိုက်တွေကလည်းအင်တာနက်နောက်ကျပါတယ်ကျွန်တော်တို့ဖွင့်ကြည့်လို့ရှိရင်နောက်ကျနေတဲ့အကြံပြုထားပါတယ်ဒီနေ့ပြန်သွားတဲ့သတင်း
ဒီရာကအစရှင်တဲ့တရားတွေကတင်းတော့တည်းလောက်ခွင့်မရှိဘူးလို့ကျွန်တော်ယူဆတယ်။လုံချုံလေးနဲ့အကောင်ပေးခြင်းဆိုတာကိုယူထားပါတယ်။နောက်တစ်ခုကဒီတူးဆွာထုတ်ပေါ်ရေးတဲ့တင်းတော့တည်းရဲ့အဲ့အိုးအင်ကြီးစိန်လုံချုံမှုမရှိဘူး။ချင်းချောက်ခံရရှိတယ်၊ပြားပိခံရရှိတယ်၊စံပိထားရရှိပါတယ်။ကာကွယ်ရေးဝန်ကြီးဌာနတော်လို့ပြည်ထောင်ရေးဝန်ကြီးဌာနတော်လို့တမရောဘက်ကကြီးစိုးတဲ့ဌာနတွေပေါ့
China the Dini, Tokyo and Pinna, Tin or Legion, then Yamuna, Pilopian, Supercinor, Champita.
ဒီလိုရေးချက်တင်မြှောက်ထားတဲ့အစိုးရအနေနဲ့ပွင့်လင်းမြင်သာစွာပြောင်းလဲဖို့လိုပါတယ်။ပြောင်းလဲခြင်းတံမီးဆိုတဲ့အချိန်မှာတတင်းသမားတွေပါဝင်ပြီးလူအလုံးအနေနဲ့ပြီးတော့ရေးချက်တင်မြှောက်ပေးခဲ့ပြီးဖြစ်ပါတယ်။မေတ္တာပြောင်းလဲပြီးတဲ့အခါပြည်သူနဲ့အတူဆိုတဲ့ကြိုးကြံတဲ့ဒီဆက်လက်ကြည့်တဲ့နေပါတယ်။အင်းဒီမှာဒီလောက်ပြောင်းလဲနိုင်မှုမရှိဘူးဆိုတာမျိုးလေပြောနိုင်ပါတယ်
ဒီလိုရွေးချယ်တင်ပြလိုက်တဲ့အစိုးရကပြည်သူလူဘလောက်အကျိုးပြုတယ်ဆိုတာကိုပေါ်လွှမ်းမှာဖြစ်တယ်ဟုတ်ကဲ့အခုလိုပြပြပြတဲ့အစိုးရဥညွင့်ရင်ကျေးဇူးပြရင်ကျေးပါတယ်ဗျာဟုတ်ကဲ့ပါ RFA မြန်မာပိုင်းစီစဉ်နေဆက်လက်ထုတ်လွှင့်နေပါတယ်ခုဆက်လက်ပြီးအစည်းအဝေးတချို့ကိုဥစ္စာအောင်နဲ့တော့ခက်မာရွာတင်ပြပါဦးမယ်အခုသတင်းဆောင်မတွေကိုတင်ပြတော့မှာမဟုတ်အလွဲသုံးစားမှုနဲ့ပတ်သက်တဲ့တင်ပြတခုစထုတ်လွှင့်ကြလာမှာကပါယဟုတ်ကဲ့ပါရှင် အစိုးရအရာရှိကြီးတွေဝန်ထမ်းတွေအလွဲသုံးစားလုပ်တာကိုစစ်ဆေးတွေ့ရှိရပြီးမယ်ဥပဒေအရရေးမြူနိုင်တာဟာတရားဥပဒေစိုးမိုးရေးကိုထိခိုက်စေလို့ထောက်ပြနေကြပါလိမ့်မယ်ရှင်မကွေးတိုင်းဝန်ကြီးချုပ်ဟောင်းဦးဖုံးမော်ရွှေလက်မှတ်ထိုးပြီးလက်ရှိမကွေးတိုင်းဝန်ကြီးချုပ်ဒေါက်တာအောင်မိုးညိုစီအကြောင်းကြားတဲ့စာကိုလည်းဖတ်လိုက်ရသလို အစိုးရတောင်းအလွှဲပြောင်းမှာမပေးဘဲထားခဲ့တဲ့မော်တော်ကားတွေညှိတူးဆက်တွေကိုပြန်လွှဲပေးတာလဲတွေ့ရပါတယ်အခုလိုတမ်မတော်အရာရှိအောင်တအုပ်ဖြစ်တဲ့မကွေးတိုင်းဝန်ကြီးချုပ်ဟောင်းရဲ့လောက်ရတဲ့ပတ်သက်လို့ဥပဒေအရအရေးမယူတာကိုပြည်သူတွေကြားမှာဝေဖန်ထောက်ပြနေတာတွေလဲကြားနေရပါတယ်ဒါကြောင့်ပြောင်းနေတဲ့ရန်ပုံငွေတန်း 5,000 ထောင်ကျော်နဲ့ပတ်သက်လို့ဥဖုံးမော်ရွှေရဲ့ဆောင်ရွက်ချက်ဟာဥပဒေနဲ့ညီစိုးနေလားလို့လေ့လာကြည့်တော့ပြည်သူ့ဘဝပစ္စည်းအလွဲသုံးစားလုပ်မှုပုံမှာအပကတော့မြောင်းနေပြီလို့ ပြန်ရင်ဒီလိုမှာကြီးမှာတော့ဝင်ရေလောလောပြီးတင်းလို့ပြန်ပြန်ဟိုလည်းမျိုးအပကတော့မခင်ဗျာတရားလွှတ်တော်ရှင်းနေဦးရောဘတ်ဆန်ကလည်းအလားတူရှုမြင်ပါတယ်အခုဒီမကွေးတိုင်းမှာဖြစ်တဲ့ကိစ္စကဝင်ကြီးချုပ်ထုတ်ခဲ့တဲ့ဦးဖုံးမော်ရွှေကိုတောင်ကိုကချောက်တဲ့နဲ့တုံးမှုနဲ့အများပြည်သူနဲ့တက်ဆိုင်သောဥပဒေပုံမှန်3အရအရေးယူတယ်ဘာဖြစ်လို့လဲဆိုရင် ဒါမှလည်းတခြားပြည်နယ်နဲ့တိုင်းနယ်မှာအလွဲသုံးစားလုပ်ထားတဲ့ကိစ္စတွေပေါ်ထုတ်နိုင်မှာဖြစ်ပါတယ်အဲ့တော့ဒီအနေနဲ့ပတ်သက်ရင်ပြည်တွေဝင်ကြီးကဏ္ဍမှာတရားစွဲဆိုခွင့်ပြုမိတောင်းခံပြီးတော့ဒါကိုအမြန်ဆုံးရုံးတင်ရင်းလာရင်တိုင်းပြည်အတွက်အကျိုးရှိမယ်အခြားပြည်နယ်နဲ့တိုင်းနယ်မှာလည်းဒါမျိုးတွေရှိနေဆက်လက်ပေါ်ထုတ်နိုင်မှာဖြစ်ပါတယ်လို့ပဲပြောချင်ပါတယ်ဥဖုံးမ
新闻嘛，古路表达吧嘞。第所有的也报了是个，正如话闹僵，变南部不好搞，闹僵来了，闹僵变来呢，内差也是个，大家都把我们。等股票呢，人家的变起来个，明年多少去？闹涨的变呢，不会一下子了个。啊，闹涨来呢，给啥个？这个业绩的七七七吧。哎呦，啊，但明年也都要没那个，因为所有的在嘛，就是楼开改改了一些的。他说，啊，所有的在在嘛，所有的也没那里，刚刚从上面发布，打破了是个，所有的破了是。五兆的表达了啊，那他是破几帮钱的，五不的呢，就没五路。第六条第二新闻呢，五的也讲的对应户。ဥောင်းတင်လင်းကပြောပါတယ်ဥရောပြောရည်ကဘလို့တော့ဆန်းနေဘလို့ဒီမူနဲ့ပြောဆိုတော့နားမလည်ဘူးဗျာနောက်ကျဥရိယဆိုရင်နောက်ရှိမနက်ကင်းကဖြစ်တယ်ဗျာအခုကနောက်တစ်ဖြေကနေဒီဘက်ကိုပြေးလာခင်ဗျာအဲ့ဒါမဆက်ပါဘူးခင်ဗျာအဲ့ဒါဥရိယတော့ဥမြင်နေတော့တောင်းပြန်မယ်ဆိုလို့ပြတယ်ဘယ်လိုဖြစ်ပါတော့ခင်ဗျာအဲ့လိုမြင်ပါလေအလွဲသုံးစားလောက်ထားတာကိုစစ်စစ်တွေးရှိလို့အဲ့ဒီငွေနဲ့ပစ္စည်းတွေပြန်ပေးမယ်ဆိုရုံနဲ့ဥပဒေအရအရေးမယူပဲနေရင်တရားဥပဒေစိုးမိုးရေးကိုထိခိုက်စေတယ်လို့ထောက်ပြကြသူတွေလည်းရှိပါတယ်ဒါအပြင်390အလွဲသုံးစားလုပ်ထားတာပေါ်ပေါက်လို့ထောင်နဲ့ချမှတ်ခံထားရတဲ့သာသနာရေးဝန်ကြီးဟောင်းဦးဆန်းစင်အနေနဲ့အဲ့ဒီငွေတွေပြန်ပေးမယ်ဆိုရင်ထောင်နဲ့ကနေလွတ်ပေးမလားဆိုပြီးတော့လဲထောက်ပြနေကြတာတွေကြားနေရပါတယ်ဒီယူဆချက်တွေနဲ့ပတ်သက်လို့ရှင့်နေဦးရောဘတ်ဆန်ကဦးဆ
ตั้งใจจะรอตั้งแต่อาทิตย์นี้ท้องจ้าเลยที่เราจะก้าตามเอาเรื่องยาตัวที่สามเจนี่เลยที่เราจะก้าที่เอาเรื่องสมุยเดียร์ยี่จีเรียเช็ดเช็ดบ้าบาเบลูเรื่องตัวตู้กูวุ้นจีเดียวตาวงปีเรื่องสระอุ้ยยาปีละตัวอุ้ยเนี่ยยี่เวตาวงท่านสาวมาอากูโลรวยตรงนั้นเลิกด่าหรออุ้ยกูชูบ่าวจับจีดอที่เอาเรื่องสมุยมูยาตู้กูมันรวยมาตุยทั้งสี่ที่อาตัวตัวมา ยี่จีตรงไหมแต่มาเลยแต่บีโลมาอู่เรือจู่ลุยจอดายินดามก็จะบุอู่เรือแค่มาบรูมาไม่ใช่บุสระกูที่บุรีที่กว่าไหมเอรามาเลยอู่เรือโยเดลิซาไลน่าลาจามาเจ็บไปเรื่อยๆเนี่ยเนี่ยวันนี้เอ็นจีนที่อยู่ไหนกันมาตำราสิจิมเชงอ่ะและสามุตัยพี่กูที่เรียกสังเวียนในเรื่องนี้สมบัติจานี่อะไรอันนั้นเรื่องต้องรับบิลลาซาร์เรสโซยันที่ก็มันเป็นปฏิยะที่ทางข้างสองพี่ในบ้านเลยพันธุ์สิเสียยี่อยู่ในตัวโล ที่บ้านงานนี้ก็ทบทวนเส้นทางในตัวเราอเมริกาพันธุ์สิ่งยี่อยู่ในด้านเลี้ยงจ้าอะไรอันนี้สุขอะไรที่ยาวุ่นสมุยและสามุตัยพี่สังเวียนลูกพี่สุดาเรื่อยอันนี้สุขอะไรที่ก้าวและสิสุขอะไรที่มาบ้าอันนั้นเรื่องต้องรับรู้ได้และสาระเรื่องก็พอทุกอย่างมาพิจารณาเสียเปล่าเองเลยอุบลได้สังเวียนมาเดโมคราซีในงานที่กูยาวในเมืองลูกพี่สุดในจ้าจังหวะเขมรกูนึกจะยึดติดใจจะพัชย์ ก็คือแม้แต่เศรษฐกิจเปลี่ยนสูงนี่แหละมันก็ยังได้ยินได้ยินพูดมีเสียงว่าคนที่เปลี่ยนจะยินน่าสนใจในประเด็นลูกที่ตากันวันนี้ตัวพี่ดูอุ่นนิ่มอยู่จ้าวฉะนั้นเราอะไรไปเดินเอามาตั้งสู่อังสตัวพี่แม่ทารุณและน่าสนใจแบบนี้มาคุยได้วันนี้จะหาอุปโภคมาช่วยเปลี่ยนไปแม่ประสานด้วยเด็กอ่ะแต่งงานเราดีไม่รับประทับมาประเดี๋ยวมาเปลี่ยนไปแม่ลูกที่อยากไปเรียน วันไปไฟเซเว่นบิลเลียนเนี่ยจะได้งานเราไม่รับประทับมาประเดี๋ยวมาเปลี่ยนเลยเปียตัวแม่สุดเลยพี่ชายเลยดังพี่เด็ดด้วยดีกันเลยมีร้านเนี่ยนี่เราอยากไปคนนี้ด้วยมาพี่เด็ดด้วยดีเดบัตเดนมาดูใจเด็ดเชิงอยู่ไปมุ่งสิบาทแต่ในประเดี๋ยวจะรู้สุยาไปกันที่เปลี่ยนเลยเรื่องเปลี่ยนไปอันมือเดียวและขันเนี่ยก็ไม่ดีสิบาทดีก็ไม่ดีอันนี้มาที่เอาเองและขันเราพี่เด็ดด้วยดีเนี่ยที่เราดีได้งานเราเจ้าเราไม่ใช่เดือดดูดูเลยไปดาวมี
ဒီကြားလာခဲ့တဲ့ပတ်စံကိုဘယ်လိုနေရာတွေမှာသုံးမယ်ဆိုတာမျိုးဟိုရှိပြီလားရှင်နောက်တစ်ခုအခုဒီရင်ရဲနေရာတွေကိုဧပြီ30ရက်နေ့မှာပေးခဲ့ပြီဆိုတော့ဒီနေရာတွေကိုရောဘယ်လိုနေရာတွေမှာပြန်ပြီးတော့အသုံးချမလဲအဲ့ဒီဟာရဲ့တန်ဖိုးကရောဘယ်လောက်လောက်များရှိမလဲရှင်အရင်ရနေရာတွေတော့သူ့ရဲ့ ဒီတော့ဖွံ့ဖြိုးရေးလုပ်ငန်းတွေကိုဆောင်ရွက်ထားတယ်လို့ဖိုးပီလီယံကျော်ကျွန်တော်တို့ဒီစုံစမ်းစစ်ဆေးမှုအဖွဲ့ရဲ့သိရှိချက်မှာကဒီသဖွံ့ဖြိုးရေးတွေကိုဆောင်ရွက်တယ်ဆိုတဲ့အကြံပေးအဖြစ်ကျွန်တော်တို့သိရှိထားပါတယ်ဒါကြောင့်မလို့ကျွန်တော်တို့မကူတိုင်းဒေသကြီးစုအဖွဲ့ကအခုသတိပီလီယံကျော်ကျွန်တော်တို့ဒီစုံစမ်းစစ်ဆေးမှုမှာပေါ်ပေါက်ခဲ့တာနဲ့ပတ်သက်ပြီးတော့မ
ထပ်မှန်ပြီးတော့မှကြိုးစားပြီးမှဖော်ထုတ်သွားမယ်ဆိုတာကိုလည်းကျွန်တော်လက်တော်အပြင်ပြနေပါတယ်ခင်ဗျာ။ပတ်စံကိုဘယ်လိုပုံစံမျိုးဥပုံမွှေရွာပေးမယ်ဆိုတာကိုတော့သူတို့စားလဲမှာတော့ရေးထားတွေ့ရပါတယ်။တကယ်လို့ဒီဟာကပြောတဲ့အတိုင်းမဖြစ်လာဘူးဆိုရင်ဥပုံမွှေရွာကိုဒီရာဇဝဲအကြောင်းရတရားဆွဲဆိုပါလို့ရရှိသွားမလားရှင်။ဟုတ်ကဲ့ခင်ဗျာကျွန်တော်တို့ဒီအောင်စုအညွှန်းကြားထားတဲ
1.7 billion ကိုလည်းလက်ရှိတိုင်းဒေသရေးဆိုအဖွဲ့ကိုပြန်လည်လွှဲပြောင်းပေးရမယ်။အမနစ်ချက်ခြေတူကငွေကြေးအသင်းကိုလွှဲပြောင်းပေးထားတယ်လို့စုံစမ်းစစ်ဆေးမှုမှာပေါ်ပေါက်တဲ့ 1.57 billion ကိုလည်းလက်ရှိအစိုးရကိုလွှဲပြောင်းပေးရမယ်။မော်တော်ယာဉ်တွေပဲဟိုးလုတာတွေပဲ့တောင်တွေကိုလည်းလက်ရှိအစိုးရကိုလွှဲပြောင်းပေးရမယ်။အကြွေးအဲ့လိုလွှဲပြောင်းပေးရမှုတွေစာနဲ့အကြောင်းကြားပြီးတောင်းခံတဲ့အခါမှာဖြည့်ရှင်းမှုမရှိဘူးမပေးဘူး။ဒီကွေတိုင်းမဆောင်ရဘူးပြန်လေအကြောင်းပြန်ကြားစာမှာဖော်ပြထားတဲ့နေရာ၄တိုင်းမပြီးဘူးအဲဆိုရင်ဒါကြောင့်ပြောင်းစုရဲ့ညွှန်ကြားချက်ထဲမှာပါပါတယ်တည်စေဥရိနဲ့အညီဆက်လက်ရည်ရွယ်ဆောင်ရွက်သွားရမည်ဆိုတဲ့ညွှန်ကြားချက်တိုင်းဒါကတော့ရာဇဝတ်အကြောင်းအရာမဖြစ်မနေဥပဒေကကိုခွင့်လွှတ်မှာမဟုတ်ဘူးလို့ကျွန်တော်ဒီတိုင်းပဲပြောချင်ပါတယ်ဟုတ်ကဲ့ပါဝင်ကြီးအခုလိုဖြေကြားပေးတာကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့အများကြီးကျေးဇူးတင်ပါတယ်နော်မကွေတိုင်းနေသားကြီးအစိုးရအဖွဲ့ပြောရေးစုဝင်ရှိသူဝင်ကြီးဦးနေမျိုးကျော်ကိုမတ်သက်စုအောင်ဆက်သွယ်တင်ပြသွားခဲ့တာပါဆက်လက်ပြီးတော့စာနယ်ဇင်းလွတ်လပ်ခွင့်အကြောင်းတင်ပြချက်တခုထုတ်လွှင့်ကြအောင်လောက်ပါခင်ဗျာဟုတ်ကဲ့ပါရှင်ကမ္ဘာစာနယ်ဇင်းလွတ်လပ်ခွင့်နေ့ဖြစ်တဲ့မေလ3ရက်နေ့မတိုင်ခင်နိုင်ငံတကာအဖွဲ့တွေကထုတ်ပြန်တဲ့မြန်မာစာနယ်ဇင်းလွတ်လပ်ခွင့်သတ်မှတ်ချက်တွေနဲ့ပြည်ရင်းကလူပုဂ္ဂိုလ်အဖွဲ့အစည်းတချို့ရဲ့လက်ရှိစာနယ်ဇင်းလောကလွတ်လပ်မှုအပေါ်သုံးသပ်ချက်တွေကိုကျွန်မဆက်ပြီးတင်ပြပေးပါမယ်ရှင်မနက်ဖြန်ကြရောက်မဲ့မေလ3ရက်နေ့ဟာကမ္ဘာစာနယ်ဇင်းလွတ်လပ်ခွင့်နေ့ဖြစ်ပါတယ်ကမ္ဘာစာနယ်ဇင်းလွတ်လပ်ခွင့်နေ့မကြရောက်ခင်ရက်ပိုင်းအလို April 26ရက်နေ့ကထုတ်ပြန်တဲ့ပြင်သစ်ခြေဆိုင်နယ်စည်းမခြားသတင်းထောက်များအဖွဲ့ RSF ရဲ့အဆိုအရမြန်မာနိုင်ငံရဲ့သတင်းလွတ်လပ်ခွင့်ဟာပြီးခဲ့တဲ့2016ခုနှစ်ကထက်12ဆင့်တိုးတက်လာပေမဲ့အခက်အခဲတွေရှိနေသေးတယ်လို့အထိပယ်ရတဲ့အနေအောင်အဆင့်မှာဆက်လက်ရပ်တည်နေစေဖြစ်တယ်လို့သိရပါတယ်။နိုင်ငံရဲ့သတင်းလွတ်လပ်ခွင့်အနေထားကိုကောင်းမွန်အနေရကင်းတဲ့အခြေအနေရှိရင်ဖြူရောင်စိတ်ကျဉ်တဲ့နိုင်စရာရှိရင်အဝါရောင်တိထားရမယ့်အခြေအနေကိုလိမ္မော်ရအောင်ခက်ခဲနေစေအခြေအနေကိုအနေအောင်နဲ့အလွန်ဆိုးရင်ရတဲ့အခြေအနေရှိရင်တော့အနောက်ရောက်အဆင့်တက်မှတ်ကြပါတယ်။ကမ္ဘာနိုင်ငံပေါင်း180အနက်မြန်မာနိုင်ငံရဲ့သတင်းလွတ်လပ်မှုဟာအဆင့်131ဖြစ်ပြီး2016ခုနှစ်တုန်းကတော့အဆင့်143မှာရှိခဲ့တာပါ။မြန်မာနိုင်ငံကနာမည်ဆုံးနဲ့ကြော်ကြားတဲ့စာပေစီစီရေးဌာနကြီးကို2012ခုနှစ်မှာဖျက်သိမ်းလိုက်ပြီးတဲ့နောက်မြန်မာနိုင်ငံရဲ့စာနယ်ဇင်းလွတ်လပ်ခွင့်နဲ့ပတ်သက်ပြီးပြည်တွင်းမှာရောပြည်ပနိုင်ငံတွေကပါအားရဝမ်းသာမျှော်လင့်ချက်တွေထားလာကြပါတယ်။နိုင်ငံတော်တိုင်းနိုင်ငံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကမြန်မာနိုင်ငံမှာစာနယ်ဇင်းလွတ်လပ်ခွင့်ရတာဟာနောက်ကျနေပြီလို့2015ခုနှစ်ကပြုလုပ်ခဲ့တဲ့ကမ္ဘာစာနယ်ဇင်းလွတ်လပ်ခွင့်နေ့အခမ်းအနားမှာအခုလိုပြောကြားခဲ့ပါတယ်။ကျမတို့မြန်မာနိုင်ငံမှာစာနယ်ဇင်းလွတ်လပ်ခွင့်ရတဲ့အချိန်ကတတိယအဖြစ်ပြောရမယ်ဆိုရင်အင်တာမအချိန်တောင်းတဲ့အခါဖြစ်သွားတာ။အချိန်တောင်းတဲ့ဆိုတာကဘယ်လိုပြောလို့ရလဲဆိုတော့စာနယ်ဇင်းလွတ်လပ်မှုဒီညီညီနဲ့အချိန်ယူပြီးတော့တိဆောက်နိုင်ဖို့ကာလလွန်တဲ့အချိန်မှာကျမတို့ကစာနယ်ဇင်းလွတ်လပ်မှုကိုရပါတယ်2015ခုနှစ် NLD ပါတီရဲ့ရွေးကောက်ပွဲအောင်နိုင်မှုအပြီးမှာမြန်မာသတင်းထောက်တွေအနေနဲ့အစိုးရဓမ္မမဟုတ်စစ်တပ်ကိုဝေဖန်မှုကြောင့်အဖမ်းခံရမှာထောင်သွင်းအကျဉ်းချခံရမယ့်အရေးကိုကြောက်ရတော့မှာမဟုတ်ဘူးလို့မျှော်လင့်ခဲ့ကြပါတယ်။ဒါပေမဲ့ကံမကောင်းစွာပဲအစိုးရတည်းရဲ့ဦးစားပေးအရာတွေထဲမှာမီဒီယာလွတ်လပ်ခွင့်ကနေရာမရရှာပါဘူးလို့ RSF အဖွဲ့ကထုတ်ဝေတဲ့2019ခုနှစ်စာနယ်ဇင်းလွတ်လပ်ခွင့်ညွှန်းကိန်းအစီရင်ခံစာထဲမှာဖော်ပြထားပါတယ်။RSF လိုနိုင်ငံတကာအဖွဲ့တွေကအဲ့လိုသတ်မှတ်ခဲ့ပေမဲ့ပန်မြန်မာဥဆောင်တဲ့စာနယ်ဇင်းအဖွဲ့14ဖွဲ့ကတော့မြန်မာစာနယ်ဇင်းလွတ်လပ်ခွင့်ဟာ NLD အစိုးရတပ်တန်းအတွင်းတိုးတက်မှုမရှိဘူးလို့သတ်မှတ်ကြောင်းပန်မြန်မာရဲ့ဥက္ကဋ္ဌဦးမြင့်မြင့်ကြီးကပြောပါတယ်။ကျွန်တော်တို့ကတော့ညွှန်းကိန်း6ခုပေါ်မှာကျွန်တော်အခြေခံတာပေါ့။ဒါဥပဒေနဲ့လုံခြုံရေးမိအမိတ်နဲ့ကြားချက်ဆိုတဲ့အပေါ်မှာလည်းကျွန်တော်လေ့လာတယ်။သတင်းမီဒီယာအမိကုကင်းမှုနဲ့လွတ်လပ်မှုနောက် digital လွတ်လပ်မှုနောက်လွတ်လပ်စွာဆွေးနွေးပြပြောဆိုခြင်းနဲ့ဒီနေ့စကွင်းသတင်းချက်လက်ရယူပိုင်ခွင့်နောက်လူကြိုးရင်းနဲ့အကောက်အရှိချင်းအဲ့ဒီချက်လက်တွေကိုအခြေခံပြီးတော့ကျွန်တော်အမှတ်ပေးတဲ့ကံမှာအမှတ်60မှာချစ်မှတ်တယ်ရတယ်လို့ကျွန်တော်သတ်မှတ်တယ်ကျွန်တော်ကတော့သတင်းမီဒီယာလွတ်လပ်ခွင့်ဟာဒီ NLD အစိုးရလက်ထက်မှာတမိတ်တွင်းမှာထူးခြားတူတူမရှိဘူးလို့သတ်မှတ်ထားပါတယ်အဲ့လိုပဲမြန်မာနိုင်ငံရဲ့သတင်းမီဒီယာလွတ်လပ်ခွင့်ဟာစစ်အစိုးရလက်ထက်ကနေဒီမိုကရေစီအစိုးရအသွင်ကူးပြောင်းလာခဲ့ပြီးတိတိတသာတိုးတက်လာခဲ့ပေမဲ့အစိုးရကိုဝေဖန်ပြောဆိုသူတွေအပေါ်ဖိနှိပ်အရေးယူတဲ့ရင်ထန်တဲ့အတည်ရဖြတ်မှုဥပဒေနဲ့တခြားဥပဒေတွေဆက်ရှိနေသေးတဲ့အကြောင်းဧပြီလ28ရက်နေ့ကထုတ်ပြန်တဲ့အမေရိကန်ပြည်ထောင်စုအခြေစိုက် Freedom House ရဲ့နှစ်ပတ်လည်အစီရင်ခံစာမှာဖော်ပြထားပါတယ်။အဲ့လိုဖိနှိပ်ရေးယူမှုတွေအရင်အစိုးရလက်ထက်ကနဲ့ထူးမခြားနာအခြေအနေတွေဆက်ရှိနေသေးခြင်းရဲ့အကြောင်းရင်းတချို့ကိုရှင်နေကြီးဦးသိန်းတန်းဦးကအခုလိုသုံးသပ်ပြပါတယ်။လူသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ကအကုန်လုံးပေါ်မှာအာဏာမရှိဘူး။စီးငင်းခံပရင်စနစ်လိုပဲ
ဒီလေကြီးရေကာကွယ်ရေးရေနေစားကြီးရတိကနေမှာပြောရေးဆိုရင်မရှိဘူးမရှိရခါကျတော့အဲ့ဒီအရင်နဲ့ပတ်သက်တဲ့သတင်းလွှတ်ခွင့်ရကျွန်တော်တို့ကြားပါတယ်လို့ပြောပါမယ်သတင်းတောက်တွေပေါ်မှာအဲ့ဒီကိစ္စအရင်နဲ့ပတ်သက်တိုင်းစက်စက်ကြီးမှတ်ဖြစ်တယ်ဥပမာအားဖြင့်ကိုဆိုရင်းဟာဆဲကုန်ညီလုံးပြန်တက်ဖြတ်ခံမှုမှာဒီလေကြီးကလုပ်တဲ့သတင်းရချင်းတို့မှာအင်မတန်တိကျပြတ်သားတဲ့ပုံနဲ
ဒီကနေ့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 
ก็ในตอนนี้ตัวตัวสุดเลยจะช่วยนะทุกค่ะตอนนั้นอันนั้นเพื่อนซีดีจะช่วยเพื่อนซีดีตัวเรียลเลยเจ้าอู่นกตัวใหญ่จะมาเช่นเอาเจ้าไม่สนุกเสียงเจ้าเลยสูเลยค่ะมาเรียนตัวมันละมาเจ้าไล่ลูกดีฮาร์โร่เลยตัวมันละสูเลยไอ้ลูกเสียงอยู่ที่นี่กงยาเลยไอ้หน้าเลยพาเพื่อนลูกเลยสูเลยโซเชียลมีเดียเลยยังอู่ป่วยเลยดูแลหลานเลยเสียงดูแลนี่ว่าต้องหลานเลยเสียงจ้าโร่กงลงชีวิตเนี่ยเต็มเจ้าเนี่ย ที่ลูกก็ไม่เอาไว้แทนบ่ไอ้ลูกบุรีเชื่อเลยข้าเจ้าตัวเราก็จะเลยไม่ได้หาวแน่เลยใช่ไหมแน่เลยข้าเจ้าเจ้าว่าไม่หาเลยโอ้โหมันเลยไม่มาเจ้าเราคือตัวเขาเองอยากเทียนเชนได้ตัวมีอยู่ที่เชื่อเลยนอกจากนี้ตัวเราเองสักส่วนใหญ่เราได้ข้าเจ้าแต่เนี่ยมันวิดูทับยาวด้วยแต่เนี่ยไม่ค่อยมีอะไรเลยอะตัวเราเลี้ยวแค่เช็ดเลยที่เลือดที่อันนั้นอะปาร์ตี้เจ้าเนี่ยเจ้าเจ้าเลยตัวเราลุ่มอยู่เลยเรามาแต่แบบนี้ไม่เนี
ပါလာနိုင်ဖို့ပြည်မြန်မာအပါအဝင်စာနယ်ဇင်းအဖွဲ့24ဝယ်ကအချက်23တုံးချက်ပါတဲ့အကြံပေးစာတစ်စောင်ထုတ်ပြန်မှုရှိတယ်လို့ပြည်မြန်မာရဲ့ဥက္ကဋ္ဌဦးမျိုးမြင့်ကပြောပါတယ်။ဒီကကြတော့ဒီဂျစ်တယ်လွတ်လပ်မှုပေါ့နော်စက်တဲ့ဥပဒေပေါ်မှာ66ဖြတ်သိမ်းပေးဖို့ကျွန်တော်တို့ကကြံပြုတယ်။နောက်လုံခြုံရေးနဲ့အကာအကွယ်ရရှိပေါ့နော်။ဒါကတော့သတင်းနောက်တွေအတွက်လုံခြုံရေးမပေးနိုင
ဒီနေ့ဟာဒီကတပတ်တဲ့သတင်းထုတ်ပြန်မှုတွေဖြစ်နေကျွန်တော်ပြည်ထဲမှာရှိတဲ့သတင်းတော့ဒီဟာဒါဟိုအကာအကွယ်ပေးပြီးတော့ဟာလာဟိုနိုင်ငံတော်အတွက်ရက်တည်ပြီးတော့ရေးသားပေးနိုင်တယ်လို့မပြောနိုင်ပြောဖို့မရှိဘူးဖြစ်နေတယ်အဲ့ဒီစနေသက်ဘွားတွေကလည်းကျွန်တော်တို့တွားဖို့မရှိဘူးဖြစ်နေတယ်ကမ္ဘာ့စာနယ်ဇင်းလွတ်လပ်ခွင့်တွေကိုထောင်996တုန်းကနေကကမ္ဘာ့ကုလသမဂ္ဂအထွေထွေည
ကျွန်တော်တို့ကတော့ဒီနှစ်ထောင်ဆောင်ရင်တည်ဆုံရတဲ့သတင်းသမားတွေကိုဂုံပြူဖို့ဆိုရဲ့ရွေချက်တွေနဲ့နှစ်စဉ်ခေါင်းစဉ်တစ်ခုစီတတ်မှတ်လို့ကမ္ဘာအနှံ့ကျင်းပကြပါတယ်ဒီနှစ်2019ခုနှစ်အတွက်ခေါင်းစဉ်ကတော့အကြက်တဲကာလနဲ့ဆန်းစစ်ဝေဖန်စစ်ဖြစ်ပါတယ်မြန်မာနိုင်ငံရဲ့လက်ရှိစာနယ်ဇင်းလောကအနေထားဟာအကြက်တဲကာလလို့ပြောနိုင်ပါတယ်အဲ့ဒီအကြက်တဲကာလမှာ ကုလသမဂ္ဂကဒီနှစ်ထုတ်ပြန်တဲ့စာနယ်ဇင်းလွတ်လပ်ခွင့်ဆိုင်ရာဆောင်မှုအတိုင်းစမ်းစစ်ဝေဖန်မှုတိုးပြီးရှေ့ဆက်ကြမယ်ဆိုရင်ဖြင့်ရင်ကားထက်ပိုပြီးလွတ်လပ်ပွင့်လင်းတဲ့စာနယ်ဇင်းလောကကိုဖန်တီးဖို့မျှော်လင့်နိုင်မှာဖြစ်ပါတယ်ရှင်။လက်ရှိစာနယ်ဇင်းလောကလွတ်လပ်မှုအပေါ်သုံးသပ်ချက်တွေကိုကျွန်မတင်ပြပေးခဲ့တာပါ။အခုဆက်ပြီးတော့အပတ်စဉ်ကဏ္ဍလေးဆိုတော
မြန်မာပြည်ရဲ့ပညာရေးပြည်မြင်ပြောင်းလဲမှုတွေအကြောင်းဆွေးနွေးထားပါတယ်ဦးတေအောင်ခိုင်ကဖတ်ကြားပေးထားပါတယ်ခင်ဗျာ ဒီကရေအီဘီလာ26ရက်နေ့ကပညာရေးဝန်ကြီးဌာနဟာထုတ်ပြန်ပြီးဖြစ်တဲ့စရုပ်ဒဏ်နဲ့အတ္တမဒဏ်ဆံပွဲတွေရဲ့တနင်္ဂနွေလုံးဆိုင်ရာအောင်ချက်စည်းရုံးကိုကြေညာပါတယ်။အဲ့ဒီကြေညာချက်အရမူလဒဏ်အဆင့်စရုပ်ဒဏ်ဖြေဆိုသူ 93,925ကျော်ရှိပြီးအောင်မြင်သူကတော့63,500ကျော်ရှိပါတယ်။ကြာရှုံးသူ1,800ကျော်ပဲရှိပြီးတနင်္ဂနွေလုံးအောင်ချက်ကတော့69.5%ရာခိုင်နှုန်းရှိပါတယ်။ပြောရမယ်ဆိုရင်အဲ့ဒီအတန်းတစ်ခုစလုံးအတွက်ပြည်မြအောင်ချက်ကတော့69.5%ရာခိုင်နှုန်းမှာထူးခြားချက်ကတော့
Liran Samwama, Kayapine, Bogota, Shijane, Nibiroma, Piso, Du Alo, Yanomi, Ominello, Popiata Bade, Aladube, Shitan Samibuama, Kayapine, Chimpine, Champine, Shivane, Nibiroma, Piso, Du Alo, Yanomi, Ominello, Diabade, Mimapinia in a Patalu, Dikanganandriha, Pago Piani Badale, Pinyai Pimim Jonglai, the Gay Pobo Navy Lasura, a good pet, swim with in Piatuava, eh? စရုပ်တာတန်းနဲ့အထမတန်းအောင်စင်းတွေထွက်မလာခင်တုန်းကဆိုဆရာဆရာမတွေနဲ့မိဘတော်တော်များများကဒီအောင်စင်းနဲ့ပတ်သက်ပြီးစိုးရိမ်ပူပန်မှုတွေရှိခဲ့ကြပါတယ်။တဆန်ရဆရာဆရာမတွေရဲ့ကျောင်းဆက်မဟုတ်ဘဲခရိုင်စစ်ပြည်နယ်နဲ့တိုင်းစစ်တွေဖြစ်တဲ့အတွက်သူတို့ကလေးတွေအတန်းအောင်မအောင်မလားဆိုတဲ့စိုးရိမ်မှုတွေဖြစ်ခဲ့တာပါ။တကယ်တကယ်အောင်စင်းထွက်လာတဲ့အခါမှာ 96%ကိုပြန်ကြည့်မယ်ဆိုရင်2019ခုနှစ်တက္ကသိုလ်ဝန်ထမ်းအောင်ချက်တွေတော်တော်လေးကိုချားနာနေတာတွေ့နိုင်ပါတယ်။ပြီးခဲ့တဲ့နှစ်တက္ကသိုလ်ဝန်ထမ်းမှာဝင်ရောက်ဖြည့်ဆို 3%မှာအောင်ရရာဂိုင်းတို့ဘာကြောင့်မုန်းနဲ့မီလောက်ကွာချားနေရတယ်လဲဆိုတာစိတ်ဝင်စားဖို့ကောင်းပါတယ်။နောက်ထပ်အဓိပ္ပာယ်တစ်ခုကတော့ကလေးတွေဟာမူလတန်းကြောင့်စတက်စင်ကစပြီးပုံမှန်အားဖြင့်အတန်းတွေနှစ်တိုင်းအောင်တက္ကသိုလ်ဝန်ထမ်းရောက်မှာစာမေးဝဲတွေကြောက်တော့အပြင်ကိုရောက်သွားတဲ့သဘောလဲတက်ရောက်နေပါတယ်။မြန်မာနိုင်ငံမှာပညာရေးနဲ့ပတ်သက်ရင်ကျောင်းနေအရွယ်ကလေးငယ်တိုင်းပညာသင
Sanye Mire Pinya, Yashi Yena Patayen, Baduma and Yema Puaja Babu, Tabime, she is Sua Seseha, a county poa kate, Tampi Dre, the Kelua Nide, Jondu, Jondadri, a ye doin Yamabi, Sanye Sanyon, Pin Mire, Pinya Yisurane, Patalu, Omnia, a county, Bapona Yaja Babu, Senate with Kubitku, Pyongyan, Jondu Jondaria, a Santa Camboane, Pinya Tinjayan, a chain with Jalali, Pinya Yi, Yiji, Neymalali, Tibi, a town, Pinya Matadri. ပွဲရပညာမတက်တွေတနေ့တခြားတိုးပွားလာနေတာဒီကနေ့ထိပါပဲဒီထဲမှာကြာရှုံးသူမရှိသလောက်ဖြစ်တဲ့စင်စမ်းမပြက်ကဲပြက်၍အတန်းတင်ပေးတဲ့စနစ်အကောင့်ထဲပေါ်လာလဲတခုအပါဝင်ဖြစ်ပါတယ်ဒီစနစ်ဟာ မြန်မာပြည်မှာကလေးတွေကိုပို့ပြီးပညာတက်မြောက်စေမယ်လို့ထင်မှတ်မှားခဲ့ကြတာဖြစ်ပါတယ်တကယ်တကယ်လက်တွေမှာအဲ့ဒီစနစ်ကျင့်သုံးတဲ့အခါမှာမျှော်မှန်းသလိုဖြစ်မလာခဲ့ပါဘူးမြန်မာနိုင်ငံမှာစာသင်ခန်းတစ်ခုအတွင်းရှိသင့်တဲ့ကျောင်းသားအရေအတွက်ထက်အများကြီးပိုများနေတာသင်ကြားပေးတဲ့ဆရာဆရာမတွေရဲ့အရေချင်းတနေ့တခြားကြာဆင်းလာနေတာစံပွဲစစ်ဖို့မလိုတဲ့အတွက်ကလေးတွေရဲ့အရေချင်းကိုရောသင်ပ
ကလေးတွေစာကောင်းကောင်းမတက်တဲ့အနေအထားရောက်ကုန်ကြတာဖြစ်ပါတယ်။ထောင်960ပတ်ဝန်းကျင်ကနေစမ်းသပ်ပြီးနောက်ပိုင်းစတင်ခဲ့တဲ့အဲ့ဒီပညာရေးမှာထူးခြားတာဆိုလို့ကလေးတွေစာမွေးမကြအတန်းတွေမှာမကြနေခဲ့ပဲကျောင်းသားမှန်မှန်တက်ရင်ကိုယ်တန်း၁၀၀၀လောက်အထိကောင်းကောင်းမွန်မွန်ရောက်သွားမယ်ဆိုတဲ့အခြေအနေမျိုးဖြစ်ပေါ်ခဲ့တာပါ။အတန်းအောင်စာမတက်ဘွေးမရစာမတက်တွေမွေးထုတ်ပြီးတဲ့
RFA Samata Turiye Music Weha. Now by Turoko Rang, Siasiamat, Piano Yare and Yitati, Yaulara Piatanaba, Dilu Nine, Pinya Yima, Sucho Tandia, Shiliala Lili, a Yedwishi Pinya Yu Yazide, Pinya Yisine Pubi and Pionlebu, Kekela Lili Pinida, Tigene Chetiba, Leshi Chema. မြမပညာရေးစနစ်ကိုပြုပြင်ပြောင်းလဲမယ်ဆိုရင်ဆမ်ဝဲအောင်စင်းကိုအတန်းကူပြောင်းမှုစင်းရင်ဆိုပြီးပြောင်းခေါ်လိုက်ရုံခရိုင်စစ်တိုင်းစစ်ခေါင်းစဉ်တက်ဆမ်ဝဲလုပ်ပေးပြီးကိုးဆက်ကိုတက်သမခုနှစ်ရာခိုင်နှုန်းကျော်အောင်ပေးလိုက်ရုံနဲ့
ပြီးမသွားပါဘူးပညာတွေတကယ်တက်မြောက်လာအောင်အမှန်တကယ်စစ်ဆေးတဲ့ဆံမွေးစနစ်ရှိနေရအောင်မှာဖြစ်ပါတယ်ဒါပြင်ဆရာဆရာမတွေတယောက်ချင်းဟာကလေးတွေကိုဘယ်အတိုင်းအတာထိသင်ရိုးတွေကိုတက်မြောက်အောင်သင်ကြားပေးနိုင်တယ်လဲစမ်းစစ်လို့ရမယ်စနစ်တွေလည်းရှိရပါမယ်ဒီစနစ်တွေကနေဆရာဆရာမတွေကပါအကဲဖြတ်ပြီးအခုတည်းအရေးချင်းပိုရှိတဲ့ဆရာဆရာမတွေဖြစ်လာအောင်စဉ်ဆက်မပြတ်လေ့ကျင့်ပေး
Anyaji Lopu, Lua Nibajo, Timbialea Bade. RFA, Namavain Sisin, said it to Lenivare. Kusala B, Kayentaina Bada, Sisingo, Nasayabame. Gologi Padugnada Pukua, Usu Klexiwekua de Lodimia, RFA Udoglu Duatak Sotar Takle, Dodogoimi Webinio Takasolo Siolo, Ukuduna Bauriki. Padugnada Pusio, Lodogoi Takaso called Titiplomi Way. KRC Kinyoba Goba Kekimiti, Dokoro Memawe, Tatilo Dobo de the Godaka, Dituno, Taka Gategado Suba Tarakala. Pandego put pa make it against you a tilok of Ukane, Kageto where Takebluke Fudo, Tatusa Mazanitala, Pandego put pa awana, Tapu Blowaini, Madame Ope, Apuqui Lipre, Kissi Hoto, Nipello, Kanyako said with Pabula. The Telegota study mean, eh? Of Baba Kobak, eh? A Tao San Ebuba would attack it to Sura of the Bar. You want to name me Hekeda? What about Tabako in the Bar? Eva Masha Kitia, I went along. What about the Ganibata Utabaku Narene? The two are there by Miki the Pata of Masha, Manila. We name it so many Mutari Petitiata Nodima. Oko Blonipo could attend a poeki as it committed a deco committee or Tabutabaku Nara. Well, look at they will put it by one in the Logitina, Mukwet and you Pugmakila, Mimaki, or the Where they go committed, or where the cash and the per take it off Suva, regret the Nibi by getting it off like I said, about global law and the honey of Boba Kinaya. Away me where Kinyoba Koba Kakimiti Kuroku, Pudra Rosa Rubber Tree, Teshapia Pala Tatilo Dablawe away Clunilla, Copula was the Uedado, Ta Olo Olola, Tabu Dabakuna de Pane, Kokokawe, Padego Putpa Atauta. Gogbadedo, Takota came me hair or toller, away the awane, Gamasa where we all Udgapa Usigo Weda Avene, away de Atawella, Tatilo de Bolo Damu Ibu, Cripo Tabuda Bad Pala Ame, Roman Catholic, Blurti, Munwini Tabuda Bado, Buddha Tabuda Bad Pa, Kianu Locata Tobogamiti de Pahudo, Tabuda Bakuna Aga Yesible, Heto de Bode the Goverado, Kasunyane, away the Usigodo, Tatu Pele. Katilo da ator blog ni tinya ba khoplo KRC ola Dorang so kiplo fer khoni miwe lekmu se phokha tama lolo logwo phot bata phelai prakisi khuisa ani ne matwa da takma wa mi lwe da tinya ola maule tse bilani se phokha tama lo Dota tutor lutagi, Kenyuk nyodok lusopogru, Gore dutu abuaba mubada, Pumeto Company Limited Atamako, Lokuo we cotita grogrodono, Don Lokuo tua potpa, Tilo sikito the gota, Dido takmane Lokuo potpa atabata awono. Lata tila with god bloi, dutu goriko, Budoso kule, himuda reglewelo. Tao Pua Pu, Lokwa Pope, Milwik Silhokwa, Dwa Kellet Silipler, Dagrogro de Nodo, Gubni Baba Mubanda Kellet Giaga Haha. Hatilot Gota Pet, Tinya Luthwa, Athoka Pianilo. But what would it matter, Norava? What about me new hole any? What I need calling you and Alapa, my gem, your kind, Nimo, while she met the Yami, they would pull ya more. Tell it, Tell it, Billan, you say you would pull your knee with him.
เดี๋ยวใครจะว่าเด็กเสียมาล้านละวันนั้นเลยสรุปว่าเยอะดีกว่าเลยต้มนี่ปุ้ยนู่นล่ะเนี่ยอ่าล้านตระดูแลอะไรเต็มไม่เยอะหมอไม่ให้ล้านล้านเนี่ยตัวเราก็นู่นล่ะหมอน้องตัวตาเราก็นู่นล่ะหมอน้องอุล้านเนี่ยว่าเด็กตัวว่าหรือว่าเด็กบ้าเจ้าล่ะหมอว่าเด็กเจ้าหรือว่าเกตีล่ะหมอเนี่ยพอไม่มาบิลันนี่เสียนั่นแหละเนี่ยบิลันนี่เสียอยู่เลยเจ้าเนี่ยบิลันนี่เสียอยู่บิลันนี่ว่าว่าว่าตอนจะปุ้ยหน้าหมอเจ้าหรือว
ตัวเล็บมาสิบวัยวันนี้มาสิบวัยไม่เลยบีเลนี่เนี่ยวันนี้ว่าบ้านดูบ้านเทปเด็กก็มาดูมาบอกก็มาดูมาหมอเลยที่ขาเลยบ้านนั่นล่ะเออวันนี้ว่าจะเหมือนเนี่ยหมอเลยนักเรียนเนี่ยวันนี้สักครั้งเนี่ยวันนี้ที่กูตู้หล่อหล่อตรงนี้อ่ะว่ากันยังดูที่กูตู้เอาไปบ้านเลยปากกูตู้เอาไปกูหล่อหล่อมือเดนี่เอาไว้ไม่ไว้ดันหลอกวัวพูดกับเทปแล้วตัวอัดที่เลยหลอกวัวพูดแพนิดผ่าตัวบ้านตู้บ้านตาเวทีตามมาอีบ้านล่ะ บัตรทอดจากมาเวมิลเลอร์กับบิลลามีเซฟเข้าตามมาล่ะดอทักทูทอลเลอร์จากอีล็อกวัวพูดผ่านบัตรตัวบัตรเว็บบ้านอ๋อดีเนี่ยสูแค่ยูล็อกคุณสามกลัวกว่ากมิติสิก็ทูทอลลีเลอร์จากบัตรประตูกีตามมาอีเพลย์ไลน์โปรคิสิกิโตคิโตติสิคุนินิล่ะ ว่าดูหน้าจับโฮเทลแล้วจะนุ่ยอีปกติมาตื่นบ่ายทวีดอกกินยอมบากอบากแค่กมิติกุติตามมุกเลยมาเวลาอุตินิกเดตเอาโคดอจับปลาลอตาพีตามมาดพะอึอักลุล่ะแต่เรื่องเลือกเปิดคอสอดทุกปลาพลาทอนิบัวล่ะโอโคกันบ่าออดกีKRCE กิโยบากอบากเฮกมิติกูเตะทำมามุกเลอร์เกลมาเวนิกเดตเอาผู้อุปนีตัดสัตย์ปลาลเวตั้งข้อที่เลอตั้งมาคัสเนียอวดผาดอตั้งอุปอีตั้งมาอเพก็จดเด็กกบยกเสวิเมโซเมปาตัวอุปเพไลฟ์เรคิซี่ยตอดูคิซินวิโตคิรุดิซินวินีอีล่ะตรามูนอดบัวร์ทูเลอเมKRCEEผ่านเนด้าเต็มมาพอลเลอร์ตั้งอุปบลเวอีตัดสัตย์เด็ดผาเรดีล่ะตัดสัตย์เนี่ยประเดี๋ยวมึงก็หัวบ้องวะ ไปเสด็จได้หัวบอกแล้วเนี่ยเอาเนี่ยไปขายเลยตามมาตะโกดิจารอตามมาตะโกดิเล่ตะโกบ้ามาตะโกดิเล่ตะโกบ้าเซ็คลอลอบตาดิเล่เด็กเป็นบ้าตะโกตาเด็กเรื่องเปลี่ยนมาเสพไปเลยเด็กหัวปุ่นตีดผ่านเนี่ยไปทางอีกคนเนี่ยตะโกบ้าบอสแค่ตะโกดิเล่เด็กเป็นนั่นเปลือบตาบ้าขายเลยเอาไว้ตัดลูกไม้ยูเลยเด็กหัวปุ่นนี่เอาไว้ ตัดลูกไม้ยูนี่จะเปลือบเราเนี่ยเอาไว้เก็บเอาไว้ได้ทั้งก้อนเลยเพราะอะไรเอาให้มาเสวยได้ตัวตาอวะเอาไว้ได้ตัวตาอวะเนี่ยจะเปลือบเราเก็บเอาไว้ได้ตาเลยตาสุกี้อัดเลยเราเลยเราดูเนี่ยตุลุกี้เราจะบาดเลยตาเลยยี่ดอกเตี้ยเราบาดเลยตาคุบากุเตี้ยเลยเด็กวัวกินนี่เอาไว้เนี่ยเปิดดอกเตี้ยเราดีที่สุดตาเลยตาคุบากุเตี้ยเนี่ยเลยปปายโยปูเอาไว้เนี่ยเอาไว้เก็บไว้ได้ตาตะขาเลย ไอ้เกดอหัวดาเล็บปุ๊บปากลูกก็มือวะปากลูกดึกลูเลอร์อัดเซลิเตเล่ตักบักุเต้ตุอุบานิวัสฮอตีออนยอบลอดูเน่เปิดเอาไว้ดาเล็บปุ๊บปุ๊บลีเต้จะพันเนี่ยอากาศเซ่เด็กเอ๋ตักบักุเต้หมอวิดเดอร์รอเล่ปุ๊บคุบนั่นเล่นยากอดรอเกเรียนี่เอาไว้ที่ดึกลูเลอร์ตาเปอร์เซสซัตโฮ เล่กอลาสูเนี่ยพ่อพ่อยังส่งเมสซอนน่าเดือดเกลือเสร็จแล้วตักบักุเต้คนนี้เอาไว้ที่ทูพีบาร์เด็กปกติข้อพลูเล่กระดับเบลเลอร์อสอดเฟมัสเซอร์พอเด็กวัวพูดผ่านนี่ทุสซาลกุยเวอตาสอดเฟมัสเซอร์พายเอฮูตากอดาเคเลจุดระดับผาดอจูพูดผาบากว่าเสมเวอเวดาหินนี่เอาไว้เจ้าทอบวะล่ะ แล้วดูเนอตาทุกขีพ่อคุณวะเอาไว้ดีมาสอตามาเซนีลอสราพ่อคุณนี่ดิโซเลอเอาไว้ไปจูตราตรามติดผาก่อนนะมั้งเอาไว้เนี่ยตาอามุดาดูอามะบาสันเนี่ยคือดูตามาเซอดูเนี่ยลอสราพ่อคุณนี่เอาไว้บอกว่าเกลือสตูดิโอเดอะทิชเชอร์ริชูมั้งจูปูมีเพื่อนในตราดกาบลอดูเนี่ยบวกดวงเกลือริชูเขียวเนี่ยมาจ้า อุดิโซเล่บุอุลกอบเวทเขาค่ะอาริชูว่าจูบัวอาร์ตราบพอยดาอัลเลดูโรคุณนี่เลือดราวนักกินยาเวทีอาตาวิจัยโยเลบาเทมพุตันเนี่ยอาของคุณนี่เอาเวทีนักกีเดอาตาวิจัยโยเขาเชดินี่ตุขอบรู้เลยก็เบียบุชิลก็เต
ตาสอดเลตตาอีพอโคตาสอดถ้วยมาเสลเดกวะพุทธภาลอสราเวดาเลเวยวอกกกผาเดดอพอเดกวะพุทธภาอูเวดาดนอเลเกกดาเกซูทีลอกกปุละตะติญญาสุเวตาอุตตะนนอตะภาบาอโคตากอตะเคเฮอุทอเวดาเลอเวติอะตาอุตะสุตาออตะออตะภาอวะสิกอลอตราสอกวาทุละเมเมรามอเดกวอกุติโคสีเวดาดีอีลอ มิเลกอเซตลอดติดภายในบาโกบาเกอเวดานิจิเลียอุตานิตามาเซติดภาลอซาบาซานิกินิปะบาติญาเลตมีเลเลเวเคนิดิโตปะปะกลิลูบาดาตาควดายันตมีบาเคเลดิบาอุตานิปะบาอูโรตะปะบาคุกเลดะปะบามาเลอะวิกเตตอดิปะนิบาซามิริอะมิรินิปะบาอูมูออปะบาโดบะตาติติบาปะบากะนาตาอุตาเลยะปะยะปาลอมเทเลตะเซกตอตลอดติละเซเซกตอนิดะครุสเซตเตดานิญอดิบามอ ก็ดอนุดอนาเดบก็สมุทิดาวิมาบก็เสร็จได้แต่คดีเนี่ยตัวพอแล้วเลยที่คลอกก็คลอดที่เดพาสิก่อนเนี่ยก็ดอนุดอนาสิพอแล้วตัดอุตาที่เดพาก็ฮิคุฮิพาบะก็เต็มที่ที่เนี่ยพอมาแต่แล้วก็บามาดีเลยดีเลยก็กว่าเกณฑ์ตัดอุตาเล็กก็เบี้ยวเนี่ยแค่เนี่ยตัดดูตายานี่อุอาเพิ่มมือดีแล้วตัดเนี่ยก็สมุทิดาวิมาเสร็จได้แต่แล้วก็มาตะกะคำขอบคุณแล้วตัดสอดนี่เลยเล็กก็กระเป๋าเนี่ยเฮอุทวัดดีอีพอคนเนี่ยก็ระดับนี้เ
Tatumu, Ta Ukota Uliane, Bahutikiwe, Lodi Losekini, Awete Atowelo, Tramu no de Shalami, Mela Deguo, Kutimunaku Sisikawele. La Kurasabi Palamatura Dopuwe Kutipane, not the Tinepe or Siblu, a Wesse, no couple of Wesse short frame major daily, Babakova Kepo, Tiripala, a Nidipani, a Hostanipa, the Siblu Wesse Dupo, or the Siba, no Babasi Blue Wesse, or Wesse short frame major, though any Nini, bed or Hisiko, Wesse disorder, but me all a Bakova Kepo, Dagayani bed or low Wesse Packer, short frame master Dipua, no disorder, but where Pupakalu, the Glunia, this or Sidlo Malo, how could be a clergy, though Agarakanipa. Ero tese kolo le kobu lo wese hem so kota do pwane filmi le ma ta le baba ko ba kefo ugo ba mogu mi na we ta le kema so ko hura de baba ko ba kefo no di kolo wate we da le filmi le work for ge ba ni we da le work with refugee yan mono pe do le wese fa ko huti ne ta kona kele awe baba ko ba kefo se fa ta lo no no po ko filmi le we se fa ne o ti we le ta ge ko ta ne du o to we tare ta ke klo kle le so so lo di ne ba do ba chi ge po pa do wo o mo ko ta ne te do le ke nu lo ma ko hu ta do ba ko ba kefo le ta pho blo we ye pu ne krce kwe mu we de go wa nwi phle bu ku te ba ma ta pho ta pha khe le ti si hu ga do kanyo ba ko ba khe committee ku te ta ma mu klo pa ma ta ko ta pho ta pha Keller Hato Uwe, Agatha Siblinilla. KRCEE Niwe, Kenyoba Gobake, Takuba Guziwe Lule, Amazo Dog, Magutova Toto, Kenyon Lego Waller, Cosetta Pabu, Maltredo, Tapasa Reglele, Takuba Guzi de Cavallo. Dogwe Maduna da Pufia, Batrello Bagno Dagso E, Bola Himuda call me where ya Samu. Pakwetagsor khomi we ya sodu phlosu do bo chulo dinia so tagsol ba phala sir phai alo myo lebok ba bo gi tho o do simen do shero sidagso ni wita su cheklo ba ro rfa gnyo klo tar takle helote so no gi wa kho wa takhi ye khuisa lui khil ke butulo sita he ku e pharo kwe musilo sig cheklo ro ba tho bulo Pagnyo tak solo do goyi kimi weda poilo pusari sewa ba po adogna da phuko adele a okho dogna ba upagnyo tak sor phaiya hulo kiyin taina ba da kana ne we di mne season ni yan na lai pya se rfa go na sin ne atwe chesu tin ma le tora shin myama ti tu ti da a lo Go sing if you are Shinan Chani Java Sishin. You have been listening to Radio Free Asia.
This is Radio Free Asia.